ဒိမတ်အသင်းကိုဒုတိယကြော့မှာအပြတ်သက်နိုင်ယူခဲ့ပြီးတော့ဆီမီဖိုင်နယ်ကိုတက်သွားတဲ့စိတ်ကြီးရိုနယ်ဒိုရဲ့ပေါ်တူဂီအသင်းနဲ့ဒိမတ်အသင်းပွဲစဉ်ကိုမတ်လ24ရက်နေ့မှာကျင်းပခဲ့တာဖြစ်ပါတယ်ပထမကြော့ပွဲစဉ်မှာတကူကူမရှိဆိုတဲ့ရလဒ်နဲ့ရှုံးနေထားတာဖြစ်တဲ့အတွက်ပေါ်တူဂီအသင်းကဒုတိယကြော့ပွဲစဉ်မှာတော့အကောင်းဆုံးလူစည်းရင်းနဲ့ပြင်ဆင်ပြီးပွဲထွက်လာတော့တွေ့ရတာပါတယ်ပွဲစပြီး6မိနစ်အကြာမှာပဲပေါ်တူဂီအသင်းကပယ်နတီကန်သွင်းမှုအတွက်ခွင့်ရရရှိခဲ့ပါတယ်ဒီပယ်နတီကိုခရစ္စတီယာနိုရိုနယ်ဒိုကအပိုင်ကန်သွင်းခဲ့ပေမဲ့ရှမိုက်ကယ်ဖမ်းမိခဲ့ပြီးတော့ဂိုးရဖို့ခွင့်ရတရက်ဆုံးရှုံးသွားခဲ့ပါတယ်ပွဲစားချိန်38မိနစ်မှာအန်ဒါဆန်ရဲ့ခေါင်းတိုက်ရှင်ထုတ်ရာကနေကိုသွင်းမိသွားတယ်လို့ဖြစ်သွားခဲ့ပြီးပေါ်တူဂီတို့ဦးဆောင်ကိုရရှိခဲ့ပါတယ်ဒုတိယပိုင်းပြန်လည်စတင်ချိန်မှာတော့နှစ်သင်းလုံးတိုက်စစ်ကစားပုံကြမ်းတမ်းလာတာဖြစ်တဲ့အတွက်အဝါကတ်တွေဘလူးပြန်လာပါတော့တယ်ပွဲကစားချိန်ဒုတိယပိုင်း56မိနစ်မှာတော့ခရစ်စတင်ဆန်ကအက်ဂရစ်ဆန်ရဲ့ assist လုပ်ပေးမှုကနေချီပါကိုပြန်လည်ရယူသွားပါတယ်ပွဲကစားချိန်82မိနစ်မှာတော့ကျွန်တော်တို့ရဲ့အသက်ကြီးပေမဲ့မပျက်စီးသေးတဲ့ဂုတ်ကြီးရိုနယ်ဒိုရဲ့ဦးဆောင်ကိုထပ်မံသွင်းယူလိုက်ပါတယ်ရိုနယ်ဒိုရဲ့ဂိုးအပီ4မိနစ်မှာပဲအက်ဂရစ်ဆန်ကချီပါကိုထပ်မံသွင်းယူလိုက်တဲ့အတွက်နှစ်ကြော်ပေါင်း3ဂိုး2ဂိုးဆိုတဲ့ရလဒ်ထွက်ပေါ်နေခဲ့ပါတယ်နှစ်ကြော်ပေါင်းရလဒ်ထွက်ပေါ်နေချိန်86မိနစ်မှာဖရန်စစ်ကိုကချီပါကိုပေါ်တူဂီတက်သွင်းယူလိုက်ပါတယ်နှစ်ကြော်ပေါင်းရလဒ်တည်ရလဒ်ဆိုတဲ့ရလဒ်ထွက်ပေါ်နေတာဖြစ်တဲ့အတွက်အချိန်မိုးကစားခဲ့ရပြီးအချိန်မိုးကစားပြီးမကြခင်မှာပဲဖရန်စစ်ကိုကပဲနောက်ထပ်ပေါ်တူဂီအတွက်ဦးဆောင်ကိုသွင်းယူခဲ့ပါတယ်နှစ်သင်းစလုံးအချိန်နဲ့ရှိခဲ့ပြီးပွဲကစားချိန်အချိန်မိုး115မိနစ်မှာတော့ရာမို့စ်ရဲ့အနိုင်သေးကြစီတဲ့ဂိုးကိုပေါ်တူဂီအတွက်သွင်းယူခဲ့ပါတယ်ရာမို့စ်ရဲ့ဂိုးကတော့ဒေးမတ်ကိုတိတ်ခတ်စေခဲ့ပါတော့တယ်ပွဲပြီးမှာတော့နှစ်ကြော်ပေါင်းရလက် 5-3 ဆိုတဲ့ရလက်နဲ့ပေါ်တူဂီတို့ဆီမီဖိုင်နယ်ကိုတက်သွားခဲ့ပြီးဒိမတ်အသင်းကတော့နှုတ်ဆက်ထွက်ခွာသွားခဲ့ရပါတယ်ဒါလေးကတော့ဒိမတ်အသင်းနဲ့ပေါ်တူဂီအသင်းတို့ရဲ့နှစ်ကြော်ပေါင်းရလက်လေးကိုပွဲပြီး review လေးကိုလုပ်ပေးသွားတာဖြစ်ပါတယ်ကြည့်ရှုသူအားလုံးကျေးဇူးများတင်ပါတယ်